ပါရှင်နိုင်ငံတကာမြန်မာသတင်း PNA ရဲ့မေလ31ရက်နေ့အတန်ရွဲ့အစီအစဉ်လေးကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားတိတရတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင့်တွေကိုစူးစစ်တက်ဆက်ထားတာဖြစ်ပါတယ်နေစဉ်မြန်မာစံတော်ချိန်ညနေ8:15မိနစ်ကနေညနေ8:00ခွဲတိလိုင်းတူ16မီတာ16.3မှခန်း3မိကဟတ်မှာဖမ်းယူနှာထောင်နိုင်ပါတယ်ကျမအမှုသံ ဒီနေ့သတင်းတွေတဲမှာတော့ရခိုင်တကြောပြန်တိုက်ပွဲတွေကစစ်ကောင်စီဘက်ကပိတ်ထားခဲ့တဲ့ပုံနှံကျွန်းရတိတောင်မြို့သားကားလန်းကိုမောခမုံတိုင်းအလွန်မှာစစ်တပ်ကတွာလာခွင့်ပြုလိုက်ပါတယ်။ဒေါ်လရီကာလာနှစ်နှစ်တာအတွင်းဂရိ니어မြို့သားများကကွယ်ရေးတက် KNDF ကဂျဲဘော်153ရောက်ကြဆုံးတွားခဲ့ပြီဖြစ်ပါတယ်။သတင်းလွှာတွေတဲမှာတော့ရခိုင်မုံတိုင်းဒုက္ခသည်တွေအတွက်မုံတိုင်းသားတွေကအကူအညီတွေပေးဖို့ဘာတွေပြင်ဆင်နေပါသလဲ။ ဒေ <committee> ါ <incarcerated> ်လာဈ <beating> ေးပါတော့မြင့်တက်နေတာလေကုမ္ပဏီနှုံးတွေအပေါ်ဘယ်လိုမျိုးသက်ရောက်နိုင်ပါလဲဆိုတာနဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကအခုမှစောင်းတဲ့လုပ်ငန်းရှင်တွေကိုဘယ်လိုအရေးယူသွားမှာလဲဆိုတာတွေကိုတင်ဆက်ထားပါရစ်အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်သွားမှာပါ ရခိုင်ကတကြောပြန်တိုက်ပွဲကလေးကစီကောင်စီပိတ်ထားလိုက်တဲ့ပုံနဲ့ဂျွင်ရဲ့တစ်တောင်မြုတ်ဂျာကာလန်းကိုမမောခမုန်တမ်းလိုမှစစ်တပ်ကသွာလာခွင့်ပြန်နေပြုလိုက်ပါတယ်။လက်ရှိအဲ့ဒီလမ်းကနေမုံတိုင်းတင့်ပြည်တူတွေကိုကူညီဖို့လာတဲ့ကဲဆေရည်ရင်တွင်အင်းစောက်ပြစ်စီရပဝင်ကုံစီတွေတင်ဆောင်လာတဲ့ရင်တွင်လိုင်းကားပြေးဆွဲခွင့်ရနိုင်ပြီလို့ရတစ်တောင်မြုတ်တို့မုံတိုင်းကဲဆေရည်တွာရောက်ကူညီသူမျိုးသားတို့ကပြောပါရယ်။ ပုန်ညွန်းရတ္တအောင်ကာလန်ကိုရခိုင်တက်တော်ရည်နဲ့စေကောင်စီတို့ကြော့ပြန်တိုက်ပွဲဖြစ်တဲ့၂၀၁၂ခုနှစ်စွန်လ၈၆ရက်နေ့ကတည်းကစေကောင်စီကပိတ်ထားခေတာပါပုန်ညွန်းရတ္တအောင်ကာလန်ဟန်ဒိရခန်ကြည်ရွာ၆၀လောက်အုံပြုနေရတဲ့ကာလန်ဖြစ်ပြီးအချိန်ကြာမြင့်စွာပိတ်ထားခေလို့လူမှုဘဝစည်းပွားရေးဆုံရှင်ခေရတယ်လို့ဒိရခန်ကာရမအေကပြောပါတယ် အနာသိမ်းပြီးတဲ့နောက်ပိုင်းတော်လန်ရေးကာလာနှစ်နှစ်တာအတွင်းကရင်ရမျိုးသားများကောက်ွယ်ရေးတပ် KNDF ကရေးပေါ်၁၅၃ရောက်စေ송သွားခဲ့တယ်လို့ KNDF ဥက္ကဋ္ဌခွန်ပီထူးကဂန္နရဝတီတိုင်းကိုပြောပါတယ် တဲ့ဝဲပောင်းတထောင်ကျော်ကိုဖော်ဆောင်နိုင်ခဲ့တယ်လို့စစ်ကောင်စီရဲ့စကမ်းငယ်သိမ်းယူမှု70ခုမှာလည်းပူးပေါင်းပါဝင်ခဲ့တယ်လို့ဆိုပါတယ်စစ်ကောင်စီရဲ့လက်နက်ပောင်း600ကျော်ကိုလည်းသိမ်းဆီးရမိခဲ့တယ်လို့ KNDF အနေနဲ့လက်နက်ခဲယံထုတ်လွှဲယူသိမ်းဆီးတဲ့အပိုင်းမှာပို့ပြီးတော့အကောင့်လာတယ်လို့ KNDF ရဲ့နှစ်နှစ်ပြည့်ထုတ်ပြန်ကြက်ထဲမှာဖော်ပြထားပါတယ်လက်ရှိ KNDF မှာရှိတဲ့ရဲဘော်တွေဟာလည်းတော်လရင်နှစ်နှစ်တာကာလအတွင်းတိုက်ရိုက်ခိုက်ရတိတိတတ်တာတိုးတက်လာတယ်လို့ခုပြီသူက ဆက်ပြောပါတယ် KNDF အဖွဲ့ဟာစစ်တကအာနာတမ့်ပြတဲ့နောက်ပိုင်းမှာပေါ်ပေါက်လာတဲ့တော်လန်ยีတပ်ဖွဲ့တွေကတပ်ဖွဲ့ဖြစ်ပြီးလက်ရှိမှာတခြားတော်လန်ยีအဖွဲ့တွေနဲ့အတူဂရီနီဒေတာမှစစ်ကောင်စီကိုတော်လန်တိုက်ခိုက်နေတာဖြစ်ပါလေ။ကချင်မျိုးနင်းမုံညင်းခရိုင်ရင်တော်ကြီးဒေတာလုံတုံကြီးတို့အတူတူဆီရဲလို့ရှာမှုတွေရှည်လာနေတာကြောင့်ဒိရခန်ရီဟာတတိထားပြီးတွလာနေရတယ်လို့ရှေမော်တွေဘက်မှလည်းစစ်ကြောင်ထိုးတာတွေရှိနေတာကြောင့်ရှေတူးဖို့မှုတွေရပ်နာထားရတယ်လို့ဒိရခန်ရီကပြောပါတယ် စစ်ကောင်စီလှုပ်ရှားတက်တွေဟာလွန်ခဲတဲ့အပတ်တွေတုံးကလေးကလုံတုံဂျေးရဒဝိုက်မှာလှုပ်ရှားမှုတွေရှိလာတာဖြစ်ပြီးတောင်ယာစိုက်ခင်းတွားတဲ့တွေနဲ့ဖြတ်တန်းသွားလာသူတွေကိုစစ်ဆေးတာတွေရှိနေတာဖြစ်တယ်လို့လုံတုံနေတဲ့ကွန်ပျူတာတူကမြစ်ကျင်းနတတင်းချာနယ်ကိုပြောပါတယ်။မေလ29ရက်နေ့နေ့လယ်ပိုင်းတုန်းကလည်းစစ်ကောင်စီတပ်သား5ယောက်လောက်ကမုံမုံကန်ဂျေးရလမ်းမကြီးဘေးနားမှာကင်းဆောင်ပြီးဖြတ်တန်းသွားလာတဲ့သူတွေချို့ကို တောလာခွင့်မပြုတ်တာတွေရှိတယ်လို့မုံမုံကိုင်းတဲ့မိုင်းတော်ကျာနီတဝိုက်ကရှိလူကွက်တွေလည်းဒူးဖို့ခွင့်ရက်နာထားတာတွေကိုမြင်တွေ့နေရတယ်လို့လုံတော်နေရခံမျိုးသမီးတူကလည်းပြောပါတယ် မွန်ပြည်နယ်ကြိုက်ထုံမြို့နယ်နဲ့တထုံမြို့နယ်တို့မှာမြေမြုံမိုင်းနှိမ်မိတာနဲ့မိုင်းဆွဲတိုက်ခိုက်ခံရတာတွေကြောင့်အရတားပြည်သူ၂ရောက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေနဲ့လူမှုကယ်ဆယ်ရေးအဖွဲ့တွေကထပ်လွင်ထိုင်းမှုပြောပါရေးပြီးခဲ့တဲ့မေလ၂9ရက်နေ့ည9နာရီအချိန်လောက်မှာကြိုက်ထုံမြို့နယ်တိမ်စီရဲမြို့ကကိုချမ်းမြီအောင်ဟာဆိုင်ကဲနဲ့ကန်ဒီကြီးရွာအသွာရွာအဝင်လမ်းမှာမြေမြုံမိုင်းထိမှန်ခဲ့တာဖြစ်ပါတယ် မြမြုံမိုင်းကြောင့်ကိုချမ်းမြေအောင်ရဲ့ခြောက်အောင်တဲ့လက်တွေမှာမိုင်းစားထိမှန်တရားတွေရရှိခဲ့တယ်လို့ဆိုင်ကယ်နဲ့ထိခိုက်ပျက်စီးသွားခဲ့ပါတယ်ဒါပြင်မေလ30ရက်နေ့မနက်9နာရီအချိန်ကလည်းဘီလင်းမျိုးနယ်ကနေတထုံမျိုးနယ်ကိုမောင်းဝင်လာတဲ့ ချဘိန်ကကုန်တင်ကဟာရွှေရောင်ပြကြေးရွာအရောက်မှာမိုင်းဆွဲပြခတ်ခံခဲ့ရပါတယ်မိုင်းဆွဲပြခတ်ခံခဲ့ရတာကြောင့်ရင်းပေါ်မှာပါလာတဲ့အမကျူးကျူးဟာခေါင်းနဲ့လက်တွေမှာမိုင်းဆားနဲ့ကြီထိပ်မှန်တံရရရှိခဲ့ပါတယ်ဒီလိုထိပ်မှန်တံရရရှိခဲ့တဲ့အရက်သားတွေကိုတော့တိမ်စီရဆေးရုံနဲ့တထုံခရိုင်ဆေးရုံကိုပို့ဆောင်ထားရတယ်လို့ဆိုပါတယ် မ وبي နဲ့ဘီလင်းမျိုးနယ်နဲ့တထုံမျိုးနယ်မှာတော့အခုလအတွင်းခီးတဲ့ရင်နဲ့ဂုံတင်ကားတွေမိုင်းဆွဲတိုက်ခိုက်ခံရတာကြောင့်အရသာပြည်သူ၂ရောက်ဒေဆုံးပြီးတော့၄ရောက်ထဏ်ရာရရှိခဲ့တယ်လို့ဒေတာခံတွေကပြောကြပါဗျာ။အခုနားစင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည8:15မိနစ်ကနေ ခုနကအချိန်အတိ15မိနစ်ကြာထုံလွင့်သွားမှဖြစ်ပါလေ။အခုဆက်ပြီးတင်ဆက်ရတော့ဒီတင်ဆက်ပေးသွားမှာမောခမုံတိုင်းတေရခိုင်ဒေတာဂံတွေအတွဲ့မွန်ဒေတာလုံးဆိုင်ရာရမညနိကာယပရဟိတအဖွဲ့ကဥဆောင်ပြီးတော့ပြည်တွင်ပြိပကမွန်လူမျိုးတွေကိုဝိုင်းဝန်းထောက်ပံ့ပေးဖို့နှိုးစော်တိုက်တွန်းထားပါလေ။ရရှိလာတဲ့အလူငွေတွေကိုပဲအချိန်မှလူထမ်းသွားမလဲ ပေနေအသည့်အလူငွေတွေကိုကောက်ခံသွားမှလဲဆိုတာကိုတော့မိဒေစီကနေစူးစီးတင်ဆက်ပေးပါမှာရှင်။မလုံးမျိုးနဲ့ရခိုင်လူမျိုးတွေဟာဘဝအစေတန်းဒူ၊ဘေးဒုက္ခခံရပုံနီးဒူ၊မိမက်အတိုင်းမက်ဘဝဒူလူမျိုးတွေဖြစ်တာကြောက်လူသားချင်းစာနာတဲ့အနေနဲ့ကူညီတဲ့တယ်လို့တိုက်မြော်မြို့နယ်၊ရွှေရတီမွန်စာပေတည်ထမ်းဇင်ပွဲမှာကော့ပလိုင်ကျောင်းထိုင်ဆရာတော်ကမိန့်ကြားထားပါတယ်။ အခုဝိပဿနာဉာဏ်တော်တွေကိုပြောချင်တာကလှစီရခိုင်မြင်းနေနေရခိုင်တွေကိုကြောင်းသွေးနေရတဲ့ဘေဒုခတွေကိုဥဉ္ညီဝဲနေပြီဘရဲဆောမနေ့ကပုံပုံလို့စီပါရေကြီးတောင်းကရခိုင်ကနေပေါ်ပလိုက်အထိလာရောက်ကြတဲ့ဥဉ္ညီကြတယ်အဲ့ဒီတော့အခုသူတို့သက်ဖြားရတဲ့အချိန်မှာဒီတိုင်းနေလို့မဖြစ်ဘူးအဲ့ဒီတော့မောနေတာတော့စေရနပညာနေကရပရဟိတာအဖွဲပါဦးဆောင်ပြီး၂၄ရည်နေကြတဲ့ကစားပြီးအလူငွေကောက်ခံနေပါပြီနညာဘုံညကဘာဟုတ်တယ်ဘုံမောင်းဟဲ့ နိဗ္ဗာန်ကိုထောက်မှားလို့ပြောရတော့အဲ့ဒီအပြည့်မွန်တေတလုံးဆိုင်ရာရမ ్య နိကာယပရိထအဖွဲ့အနေနဲ့မြို့နယ်လိုက်အ мян ဆုံးအလူငွေကောက်ခံပေးသောပုဂ္ဂိုလ်နဲ့သထမတိုက်သွန်းထားပါဗါရဲပြီးကြတဲ့အမေလာ24ရည်နှစ်ကနေစပြီးမြို့နယ်လိုက်အလူငွေကောက်ခံနေတာတွေရှိပြီးတရင်ဘတ်3ဘတ်ထိအလူငွေကောက်ခံတော့မှဖြစ်တယ်လို့မွန်တေတလုံးဆိုင်ရာရမ ్య နိကာယပရိထအဖွဲ့ရဲ့ဥက္ကဋ္ဌဆရာတော်ဝရဝန္တာကမိန့်ကြားထားပါဗါရဲ อะไรไม่แย่ดีใจแย่เวลาหอยจ่ายของตลาดับตัวเลยกบฏจะบอกคนรู้แล้วก็ได้ริงท่เากระ้าลูลูขันตัวมาเลยสิ่ยี่ห้อกันเดมยี่ห้อะไรนู้สอดตัวไหมนุยอดีมอนซาบิติดตันซิมบูมาเลยนูสอดตัวไยาลอะไดีลมือดีก้ล้วแม่ในยองลบีมารัมอาจัยากให้ได้ขันตัวสีกต้องรู้เลยจะได้ดี๋ยลุงมืชินดีกว่าในยองล่ากาวมาแท้รู้ตัวไกม ကနဦးမွန်သေးတာလုံးဆိုင်ရာရောင်မြနိဂายာပရာဟိတာဖွဲ့အနေနဲ့တာမွန်တိုင်းတိဒေသခံတွေကိုဂူညီတော်မယ်ဆိုပေမဲ့လည်းအလူအင်အားများစီလိုတာကြောင့်မောလူဒုတည့်ရလုံကိုနှိုးဆော်လိုက်တာဖြစ်တယ်လို့လည်းမိချထားပါဗိကတဲ့မိလာ၁၄ရည်ကအင်အားပြေမောခမွန်တိုင်းကြောင့်ရခိုင်ပြည်နယ်ကမြို့နယ်၁ခုအပဝင်ချင်းပြည်နယ်ချင်းပြည်နယ်မကွေးတိုင်းနဲ့စကိုင်းတိုင်းကနေအင်အများပြထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ် လက်ရှိရခိုင်ပြည်နယ်မှာမွန်တိုင်းတန်ခဏရပြီး90ဆွယ်ပြဒနာတွေဖြစ်တဲ့စစ်နောက်ရခိုင်နယ်တောက်တောင်းပြည်ပြည်လက်မှုကိုပါသမိုင်းရင်းဆိုင်နေရတယ်လို့လည်းသိရပါတယ်ရှင် စကောက်စီရဲ့ဒေါ်လာငွေလိုအပ်ချက်ကြားအခုရက်ပိုင်းအတွင်းဒေါ်လာ100နှုန်းတွေမြင့်တက်လာတဲ့အတွက်အခြေခံငွေစင်းနှုန်းကြီးမြင့်မှုနဲ့ထပ်မံကြုံတွေ့လာရနိုင်တယ်လို့စီးပွားရေးလုံငန်းရှင်တွေကသုံးသပ်ပြောဆိုနေကြပါဗျ။အသေးစိတ်ကိုတော့တန်လွင်တိုင်းမှာခရစ်စတီနာကတင်ပြပေးဖို့ထားပါရစေ။ပြရင်းဒေါ်လာ100ဟာမေလာတတရာပတ်အတွင်း American Dollar ကိုပြင်ပပေါင်ဈေး7,800ဝန်းကျင်ရှိ아가နေ အခုအခါမှာတော့ဒေါ်လာကိုအချက်2960ဝန်းကျင်အထိဈေးနှုန်းမြင့်တက်လာခဲ့တာဖြစ်ပါတယ်။ဒေါ်လာဈေးနှုန်းဟာစက်ကောင်စီရဲ့ပို့ကုန်သွင်းကုန်ကဏ္ဍမှာနိုင်ငံများလို့ငွေတွေဆက်တိုက်မြင့်တက်နေတဲ့အတွက်ဈေးနှုန်းမြင့်တက်လာတာဖြစ်တယ်လို့စီးပွားရေးပညာရှင်တွေကဆိုကြပါတယ်။စက်ကောင်စီကုန်သွယ်မှုဦးစီးဌာနရဲ့အချက်လက်တွေအရ2020နဲ့2023ဘာသာရေးနှစ်မတ်လအထိပို့ကုန်ကဏ္ဍကနေ American ဒေါ်လာတန်ပေါင်း 16600ကျော်တာရရှိခဲ့ပေမဲ့ Twin Kingdom ခန္ဓာမှာတော့ American Dollar တန်ပေါင်း1930ကျော်အထိသုံးစွဲထားရပြီး Twin Kingdom နဲ့ပို့ကုန်ခန္ဓာကိုနှိုင်းရှင်ရင် American Dollar တန်ပေါင်း800ကျော်လူငွေပြနေတာဖြစ်ပါတယ်။စီးပွားရေးပညာရှင်တို့ကတော့ဒေါ်လာဈေးနှုန်းဟာဆက်ကောင်စီးရဲ့ပို့ကုန် Twin Kingdom ခန္ဓာလူငွေကြောင့်ဆက်တိုင်မြင့်တက်နေတာဖြစ်ပြီးအခုအချိန်တွေကြောင့်ပြည်ရင်းကုန်ဈေးနှုန်းကြီးမြင့်မှုနဲ့ထက်မှန်ကျုံတွဲလာနိုင်တယ်လို့သုံးသပ်ထားပါဗျ။ ဒုတိယတိုင်တရားလည်းဒုတိယနဲ့အဲ့ဒီ TV နဲ့မြင်လာတယ်ဆိုတော့စရီအရိဟာကြောင့်လည်းအဲ့ဒီဒေါ်လာပြုတ်တဲ့မှာပြက်နေ။အင်ဖေးရှင်သူ့ရဲ့အဆက်ကအမှားတော့ရချင်းတယ်လေ။အဲ့ဒီဘိုးပစ္စည်းလေးပဲချက်ရမှာလေ။ဒါပေမဲ့အဲ့ဒီအဆက်ကအမှန်ကြီးရမှာတော့ခုခင်းနေတော့ဒီလိုဥပမာသွားတော့၄တိုင်လေ။နောက်ဆက်တွဲအနေနဲ့ Twin Gonggo ပြည်ရင်းထုတ်ကုန်တွေပါဈေးလိုက်တက်လာနေတယ်လို့သူကဆက်ပြောပါသေးတယ်။ဒေါ်လာကြောင့်ဘိုးပစ္စည်းချက်တဲ့တွေနောက်ကဘိုးပစ္စည်းရောင်းမှလိုက် အเมริกาကအပို့ပြည်စီးတက်တာနဲ့ဒီင်းတခြားပြည်တွေရတယ်။ဒါကြောင့်ဒေါ်လာအစ်မဲသဘောမျိုးပေါ့ဖြစ်တယ်။ဒါအပြင်ဈေးကွက်အတွင်းရှိကုန်မြစီတွေဟာဒေါ်လာဈေးနှုန်းအနှဲငယ်မြင့်တက်ရုံနဲ့ပြည်ရင်းရှိကုန်မြစီတွေအပေါ်တက်ရမှုများနိုင်တာကြောင့်ဒေါ်လာဈေးနှုန်းတင်ကြအောင်စက်ကောင်စီအနေနဲ့လှုံ့ဆော်တဲ့နယ်လို့သူကဆက်ပြောပါသေးတယ်။ စီပွားရေးပညာရှင်တို့ကလည်းဒေါ်လာဈေးနှုန်းမြင့်တက်နေမှုဟာတွင်ကုန်ကဏ္ဍအပေါ်သက်ရောက်မှုတွေရှိလာနိုင်ပြီးလူသုံးကုန်ပစ္စည်းဈေးနှုန်းကြီးမြင့်မှုနဲ့ရင်ဆိုင်ရနိုင်တယ်လို့တန်လန်တိုင်းကိုပြောပါရီ။ဒွေးနေပါရောဒွေးနေမှာပဲဒီဥမာများဒေါ်လာဈေးကတော့ပဲတက်ပြီးတိုင်းလိုက်အောင်ကြတာပေါ့။ဒေါ်လာဒီရင်တက်ရင်အဲလေ bigas tier US export invoice မှာတော့ effective rate ဖြစ်ဖို့ပဲတကယ်ပစ္စည်းတွေကတော့ဒီလူသုံးကုန်ပစ္စည်းတွေဈေးရာ အကောမောလေဒီမာကတ်တေအရောဖိတ်မရှိပါဘူး။အဲ့လိုမျိုးဒုသောဖို့ PC ကတော့လည်းအတက်မပါ။ဒေါ်လာဈေးနှုန်းဟာပြင်းပြဈေးကွက်မှာဝဲယူမှုအမြင့်တက်နေတာ။အောင်းဖွင့်ကာလဖြစ်တာကြောင့်ပြည်တွင်းနိုင်ငံတကာအောင်းတွေနဲ့ပြပောက်ကိုအောင်းတော့တတ်တဲ့သူတွေအတွက်ဒေါ်လာဝယ်လိုအားများနေတာ။နိုင်ငံတကာအသွားရောက်သူတွေရဲ့ဒေါ်လာငွေဝယ်ယူဆူဆောင်းမှုကြောင့်လိုအပ်ချက်မြင့်တက်လာတာဖြစ်ပါရဲ့။ဂျွန်လ၄ရက်နေ့နောက်ပိုင်းအခုမှဆောင်းတဲ့လုပ်ငန်းရှင်တွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG က အေးရည်ယူတော့မယ်လို့ပြောပါတယ်ဒီချောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကအကြ اية တင်ဆက်ပေးပါမယ်ရှင် ပညာပေးကလာအပီဇူလာလေးရနေ့နောက်ပိုင်းမှာအခုမဆောင်နေလုပ်ငန်းရှင်တွေကိုစတင်အရင်อยู่တော်မင်းလို့ကလေးပြည်တူရဲ့တဖွဲကပြောဆိုလိုက်ပါတယ်။စကိုင်းတိုင်းဒေသကြီးကလေးခရိုင်ကလေးမြို့နယ်မှာအမျိုးသားညညွတ်ရဲ့အစိုးရအေအန်ယူဂျီရဲ့လက်ညွန့်ချက်နဲ့ဒေသတွင်းလုပ်ငန်းရှင်တွေကိုအခုစနေအကြောင်းပညာပေးအစီအစဉ်တွေပြုလုပ်နေပြီလို့ကလေးမြို့နယ်ပြည်သူဥချုပ်ရေးအဖွဲ့ပါအဖတာဝန်ရှိသူတွေကပြောပါတယ်။ဒီပညာပေးအစီအစဉ်ကိုမင်းလာနေစ ၆နှစ်မြတ်ဇွန်လ၄ရက်နေ့အထိဆယ်ရက်ကြာပြုလုပ်သွားမှာဖြစ်ပြီးအဲ့ဒီကာလကျော်လွန်ပြီးပါကအခုမဆောင်တဲ့လုံခြုံရေးရှင်ဒီကိုစတင်အေးအေးယူသွားမှာဖြစ်တယ်လို့ကလေးမျိုးနေပြီးသူရေသဖွဲ့ KTBB ကတာဝန်ရှိသူတယောက်ကပြောပါရယ်ဒီကတော့ဒီပုံတွေပေါ့နော်ပုံတွေဒီတယောက်ဒီအရင်လိုင်းတွေပေါ့အရင်လိုင်းတွေကိုဒီအခေါ်ရှောင်းထားတဲ့စိုင်တွေကနေပစ္စည်းတွေကို 誒我有，機器人嘅屁股，我有，咧維護嘅我維護嘅專業比較比較啦，誒橋梁嗰個專業，啲噴漆誒底漆冇，底漆已經幫你打過，一到二年嘅地皮啦。 ပညာပေးကလာအပြီးမှာကလေးမျိုးနေပအဖားရဲ့ထင်းချုံနေမည်နဲ့မဟာမိတ်တဖွဲ့ရီရဲ့ထင်းချုံနေမည်ရီမှာအခုရှောင်းထားတဲ့လုံငန်းရှင်ရီရဲ့ကုံပ িসি တွေဖြတ်တန်းသွားလာခင်းရင်တင်းစီအေးအေးอยู่မှာဖြစ်ပြီးသူတို့နေမည်ဆူမှုချားတဲ့ကလေးမျိုးပေါ်နေရီမှာထိပ်ရှိရင်လုံငန်းပိတ်တင်းလိုက်တဲ့အထိအေးအေးอยู่ဆောင်ရွက်သွားမယ်လို့ဆိုပါတယ်။တပိပောက်ကုံစီကအရန်များတယ်ဗျဟွာ ဖြစ်နိုင်ရင်တော့အမှဟောပါဘို့ဒီကျွန်တော်တို့ဒီဝေးဝေးတော်ဆိုတော့ဘာလို့ application တွေရှိရပါတော့အဲ application ကနေပြီးတော့ဒီစက်တက်ထုတ်ကုန်ဆိုပြီးတက်မှတ်ထားတဲ့ပစ္စည်းကအကုန်လုံးအချိုးဝင်ပါလေဒီတပေးပေါကုရှင်ရဲ့ဒီကိုကျွန်တော်ဖမ်းမိပြီးဆိုရင်တော့လက်ရှိအနေတော့ဒီမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ရကပဲစီမံခန့်ဖွဲ့မှာပေါ့လေဒါတော့ဘယ်လိုလုပ်လဲဆိုတော့မြို့နယ်အုပ်ချုပ်ရေးဖွဲ့တဲ့အဲတက်ဆိုင်တာပေါ့နော်လက်ရှိကလေးမြို့နေမှာဒေရတွင်းတော်လိုင်းရဲ့တက်ဖွဲ့ရိဟာနေမေ80ရက်ခိုင်နှောင်းအထီးအထင်းချုပ်ထားနိုင်တာကြောင့်အခွန်စနစ်ပညာပေးကာလမှာ တူရီရဲ့ပူပေါင်းပါဝုန်မှုအပြည့်ရခဲ့ရလို့စူပါရဲအခုကောက်ခံတဲ့စနီကာအခုအချိန်မှအလေပတ်ခါစာအခြေအနေဖြစ်တာကြောင့်လူငယ်ရှင်တွေအနေနဲ့84ပူပေါင်းပါဝုန်ပေးချဖို့ပြန်ချည်တုံခါကအကိုက်တုံချပါရဲအခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါ ဒီစီစဉ်ကိုတော့နေ့စင်မြမဆန်တော်ချိန်9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြရတဲ့အတွက်ကျေးဇူးတင်ပါရရှင်။